ဒီ debate စီစဉ်ကပြန်လည်ကြိုဆိုပါတယ်ဒီ debate ဆွေးနွေးတာကတော့ရွေးကောက်ပွဲရလက်ပေါ်မှာဘယ်လိုလေ့လာဆန်းစစ်ကြောင်းလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့တာဆွေးနွေးနေတာဖြစ်ပါတယ်လူမှုရေးကွန်ရက် website ဖြစ်တဲ့ Facebook ကနေပြီးတော့မေးခွန်းတွေကိုဖိတ်ခေါ်ဆွေးနွေးခဲ့တာရှိပါတယ်ရှင်ဒီ debate မှာမေးခွန်းမေးထားတဲ့အကောင့်ပိုင်ရှင်ကတော့အေးဆန္ဒထွန်းကမေးထားတာဖြစ်ပါတယ်ရှင်သူကဗာမေးထားလဲဆိုတော့သူဒီကရင်လူမျိုးဖြစ်တယ်မှတ်ပုံနေထဲမှာလဲကရင်ဆိုတဲ့လူမျိုးဆိုတာပါနေပါတယ်ဒါပေမဲ့မဲပေးတဲ့အခါမှာသူ့အနေနဲ့တိုင်းရင်းသားဘုံကိုယ်စားလှယ်ဘုံဖြစ်တဲ့ကရင်လူမျိုးဆိုတာမဲဘုံကိုပေးခွင့်မရခဲ့ပါဘူးလို့ပြောပါတယ်ရှင်။အငယ်ဖြည့်ပေးလို့ရနိုင်ပါရှင့်။ဟုတ်ပါတယ်။လူတွေမဲတကယ်တမ်းမဲဆန္ဒရှင်အစ်စ်မန်နေမဲလာပေးတာဘူး။မလိုလားဘူး။ဥမာသကောင်စင်းအရသက်ဆက်ရှင်နေပြည်ပြီးတဲ့ဟလာမဲဆန္ဒပေးပိုင်ခွင့်ရှိသူစီရင်က33ခန်းရှိတယ်။အဲ့ထဲမှာနိုင်ငံညာရောက်နေတဲ့လူကလူရောစီရင်မဲစင်းဖောင်းပွားနေတဲ့လူ3တန်းလောက်ပါနေလို့ရှိရင်တကယ်မဲပြခွင့်ရှိလို့3တန်းလောက်ကအချောင်းမြမြနဲ့အပြင်ရောက်သွားတယ်နောက်တစ်ခုကပါလဲဆိုတော့ဤဥပဒေဘာကြီးရဲ့လိုအပ်ချက်ကိုလမ်းညွန်လက်ဆွဲတွေမှာဖြည့်ထားတယ်သို့တော့အဲ့ဒါကတကယ်တမ်းတိုင်းပြည်ကိုလုံလောက်တဲ့အဆင့်ထိကျယ်ပြန့်မရောက်ဘူးအဲ့တော့ခုနကကရင်ကမဲမပြခွင့်ရတာတဲ့စိုးတယ်ဖြစ်တယ်ကျွန်တော်တို့ဖြစ်ခဲ့တယ်ဆိုတော့အင်းစိန်ကွန်ညံကုန်းရှမ်းပြည်တိုင်းရင်းသားလူမျိုးစုလွတ်တော်ကိုလည်းအတွက်ပေးဖို့မဲဘုံမဲလက်မှတ်စာအုပ်မဲစင်လုံးဝမရှိဘူးအဲ့ဒါကိုဘယ်သူကအဓိကကွန်ပလိန့်လို့ ਆ လဲဆိုတော့အဲ့ဒီမှာဝင်ပြိုင်နေတဲ့ဒီတိုင်းရင်းသားကိုယ်စားလောင်းမဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေတခြားကိုယ်စားလောင်းတွေကဝင်ပြီးတော့ကွန်ပလိန့်လုပ်လာတယ်။တာမန်ပြည်သူတွေမဲဆန္ဒရှင်တွေကကွန်ပလိန့်လုပ်လာတယ်။လုတ်တဲ့အခါမှာတချို့နေရာမှာရောက်လာတယ်။ဥပမာကွန်ညာကုန်းမှာဆိုနေ့လေဆန်းလိုက်နောက်ပိုင်းမှာဒီမဲဘုံတွေရောက်လာတယ်။အဲ့ခါကျတော့မှအဲ့ဒီမှာရှိတဲ့ဒီရန်ကုန်တိုင်းမှာဆိုကရင်နဲ့ရခိုင်ရှိတယ်။သူတို့အဲ့ခါကျတော့မဲထည့်ရတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ပြရမယ်အဲ့ဒါ။နည်းနည်းလေးစီမံခန့်ခွဲမှုအားနေတာနှစ်ပိုင်းရှိတယ်။တော့ဒါ1မဲဆန္ဒရှင်ကသိရမယ်သူ့ရဲ့မဲစင်းကတတ်တတ်ရေးတယ်ခုနက3မဲပေးလို့ရတဲ့မဲစင်းကတစ်ခုအဲ့ဒီတိုင်းရင်းသားကိုယ်စားလှယ်အတွက်မဲစင်းကတစ်ခုအဲ့ဒီဟာကို awareness ပေါ့မသိကြဘူးသိအောင်လဲမလုပ်ဘူးနောက်တစ်ခါတိုင်းရင်းသားကိုယ်စားလှယ်ကြတော့သူမဲယုံတိုင်းမှာသူကဒီမှာတစ်ယောက်နှစ်ယောက်ဟိုမှာတစ်ယောက်နှစ်ယောက်ဆိုတော့ခုနဦးမင်းခင်ကမဲလက်မှတ်တရားမရောက်ဘူးတချို့ကြတော့ဘာလုပ်လိုက်တုံးဆိုတော့တိုင်းရင်းသား4မဲပေးလို့ရမယ်တိုင်းရင်းသားမဲပါပေးလို့ရမယ်လူတွေအလုံးမဲယုံတရားကိုအကုန်ရွှေ့လိုက်တယ်မဲစင်းလဲဟိုပို့လိုက်တယ်သူတို့တို့ရဟိုမှာသွားပြီးလေးမဲပေးသူကအဲ့ဒါတော့စီမံခန့်ခွဲမှုအပိုင်းမှာအဲ့တော့စီမံခန့်ခွဲမှုအလွန်အားနည်းတယ်ပြီးတော့ကျွန်တော်တို့ကလည်း awareness အသိပိုင်းမှာလည်းနည်းတယ်အဲ့ဒီနှစ်ချက်ကြောင့်ဒီတပွဲမှာတော်တော်များများလွတ်ကုန်တယ်နောက် Facebook သုံးဆွဲသူတယောက်ဖြစ်တဲ့စီတူမြန်မာကမေးထားတာလေးတစ်ခုရှိပါတယ်ရှင်စစ်တပ်အတွင်းကြိုတင်မဲတွေအတွက်ရွေးကော်ကနေပြီးတော့မှစစ်ဆေးမှုတွေနောက်တစ်ခါအခြားပါတီတွေကနေစောင့်ကြည့်မှုတွေလေ့လာစောင့်ကြည့်သူတွေဘယ်လိုအခွင့်အရေးရခဲ့တယ်လဲဆိုရဲအမျိုးနဲ့မေးထားတာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒါကစစ်တပ်တွင်ကြိုတင်မဲကတကယ်အနှမျိုးရှိတယ်။တမျိုးကမဲဆန္ဒနဲ့ပြင်ပကြိုတင်မဲပေါ့။မဲဆန္ဒနဲ့ပြင်ပရောက်နေသောတပ်မတော်သားများနဲ့မိသားစုဝင်များလို့ဆိုတယ်။နောက်တစ်ခါကျွန်တော်တို့မဲဆန္ဒနဲ့တွင်ကြိုတင်မဲရက်ကွက်မှာလာပြရတယ်၊ကြေးရောင်မှာလာပြကြေးရောင်ဥစုကော်မရှင်ကိုပေါ်ကမှာလာပြရတယ်ကြိုတင်မဲရှိတယ်။ဒီမဲဆန္ဒနဲ့ပြင်ပကြိုတင်မဲတွေကိုဟာမြို့နယ်မှာသူကပေးရတယ်။ပေးရတော့အဲ့ဒီမှာပုံစံ15နဲ့6ပြီးတော့မဲလက်မှတ်တွေကျွန်တော်ပုံစံ1-2ခေါ်တော့ဗျာ1-2နဲ့ထုတ်ပို့ပြီးမဲလက်မှတ်တွေပို့လိုက်တယ်ပို့လိုက်တော့သက်ဆိုင်ရာတပ်မှုဌာနဆိုင်ရာအကြီးအကဲရင်းဆောင်လုပ်တယ်ပြောတယ်အဲ့တော့အဲ့ဒီမှာစောင့်ကြည့်ရေးအတွက်ဟလာဒီနီယူရီကနေပြီးတော့လမ်းညွန်လက်ဆွဲအစစ်အစစ်မှာဘာမှပြောမထားဘူးဘယ်လို့မှစောင့်ကြည့်ခွင့်အဲ့ဒီဟာကိုပေးမထားဘူးအဲ့လိုစောင့်ကြည့်ခွင့်မရှိတဲ့အတွက်ကြောင့်နောက်ဆုံးကြားတဲ့သတင်းတွေမှာတော့ဒီတပ်မတော်သားမဲဆန္ဒရှင်တွေကမဲကိုကပေးလိုက်အဲ့တမရောသားမဲစင်းနဲ့ပတ်သက်ပြီးတော့ဥပဒေမှာရှင်းရှင်းလင်းလင်းရေးထားတယ်ရွေးကောက်ပွဲဤဥပဒေ9မှာတမရောသားတွေဟာတပ်ရင်းတပ်ဖွဲ့ထဲမှာနေရအဲ့ဒီတပ်ရင်းတပ်ဖွဲ့ရှိရာရက်ွက်တော့မှုကြီးရွာရဲ့မဲစင်းထဲမှာသူတို့နာမည်ကသွားရမယ်တကယ်လို့အဲ့ဒီတပ်ရင်းတပ်ဖွဲ့တစ်ခုရဲ့တမရောသားမိသားစုကအပြစ်မှနေရင်သူနေတဲ့နေရာရက်ွက်ထဲမဲစင်းထဲကိုသွားရမယ်အခုမဲစင်းကတ်တဲ့ထဲမှာတမရောသားတွေမပါဘူးကျေးဇူးတင်ပါတယ်ဒီတစ်ပတ်ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ကတ်တွန်းနဲ့တရုတ်ဖော်ပြမယ်ကတ်တွန်းဆရာကတော့ကတ်တွန်းမိုးတွင်ဖြစ်ပါတယ်ကြည့်ရောက်လာတဲ့ပရိသတ်ထဲကနေပြီးတော့လဲမိကုန်းမဲမေးဖို့ဖြစ်ဖြစ်ဓမ္မမို့လို့ရှင်ဆွေးနွေးဖို့ပဲဖြစ်ဖြစ်ဖိတ်ခေါ်ပါတယ်ကျောင်းတိုင်းသားတွေကအပြောင်းလဲလိုတယ်အပြောင်းလဲဖြစ်ဖို့လိုအပ်တယ်နှစ်53နှစ်နီးပါဟိုအမြင့်တွေ့ခဲ့တဲ့တပါတီဆက်အနာရှင်စနစ်ကြီးကိုဖြိုဖျက်ဖို့အတွက်အမှန်ကြီးမားတဲ့အားလိုတယ်ဆိုတာကိုတိတဲ့အကြောင်းကိုအန်နေရီကနေပေါင်းပြီးတော့မဲပေးလိုက်ရတယ်။တိုင်းသားအဖွဲ့ကြီးလည်းမဲမရကြအောင်။အဲ့တော့အားနဲ့အင်းနဲ့ပဲတိုက်ဖြိုလိုက်တာ။အခုဆိုလို့ရှိရင်တော့အဲ့ဒီတပါတီစစ်အာဏာရှင်စနစ်ကတော့ဘုံဘုံလဲသွားပြီလို့ပြောလို့ရတယ်။
ဲ့ဒါနဲ့အတူအခုမှပြိုးခါစတိုင်းသားနိုင်ငံကြီးတွေကလည်းပြိုးပင်လေးတွေလည်းကြေမွားပါတယ်အဲ့ဒီအတွက်ကိုသူတို့ကစိုးရိမ်စိတ်တွေလုံးဝရှိနေတယ်ပြောင်ပြောင်တွေးခွဲမှုတွေလည်းလုံးဝဖြစ်ပေါ်တယ်အဲ့တပါတီအာဏာရှင်စနေရမှာဟိုပါတီစုံဒီမိုကရေစီစနစ်သွားကျင်တာသူကပါတီမစုံတပါတီပဲဖြစ်နေကျန်တဲ့ပါတီရဲ့အတန်တွေတိုင်းသားတွေရဲ့အတန်တွေပါပါလာမတာလေကျွန်တော်မျှော်မှန်းတဲ့ပါတီစုံဆိုတော့ရောက်မှာအဲ့တော့အဲ့နေရာကိုဘယ်လိုသွားမလဲဆိုတာတစ်ဝက်လောက်ကတော့စိတ်ပူနေသေးပဲတော်တော်စဉ်းစားကြရဖြစ်လာကျေးဇူးတင်ပါတယ်အင်ကဒါပဲကျေးဇူးတင်ပါတယ်အလဲလေးကိုလာလိုက်ပြပါလားဟုတ်ဆရာဦးကျော်ဦးရပထမဦးဆုံးပြောသွားပါတယ်ဒီ NLD အနိုင်ရရတဲ့အကြောင်းကတိုင်းရင်းသားပါတီတွေနှစ်ချမ်းကွဲနေတာမျိုးတွေရှိခဲ့တယ်ပေါ့နော်နော်အဲ့ဒီခါကျမှဗမာပါတီအနိုင်ရသွားတယ်လို့ကျမကြားလိုက်ပါတယ်ရှင်ဟိုဒေါအောင်ဆန်းစုကြည်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာပြည်အောင်စုပါတီလို့သူကမဲဆွယ်စည်းရုံးစဉ်ကာလမှာသူကဟိုမဲဆွယ်စည်းရုံးခဲ့ပါတယ်အဲ့တော့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဆရာတို့တုံ့သက်တယ်လို့တကယ်ပဲဗမာပါတီတက်တက်လားဆိုတာလေးတစ်ချက်သိချင်ပါတယ်နောက်တစ်ခါကျတော့အခုတိုင်းရင်းသားဒေသကပြည်သူလူထုထည့်လိုက်တဲ့ဆန္ဒမဲဒီဆရာတို့ကနပြောသလိုရွေးစရာမရှိလို့တကယ်ပဲထည့်လိုက်ရတာလားတော့မဟုတ်1948ခုနှစ်ကဗိုလ်ချုပ်အောင်ဆန်းအပေါ်မှာပင်လုံစာချုပ်ချုပ်စဉ်ကတိုင်းရင်းသားရဲ့အားလုံးယုံကြည်ပြီးတော့ယုံကြည်ခဲ့တယ်လို့မျိုးအခုဒေါ်အောင်ဆန်းစုကြည်အပေါ်မှာတိုင်းရင်းသားပြည်သူလူထုကယုံကြည်မှုရတဲ့ယုံကြည်မှုရှိတဲ့အတွက်ဒီလိုမဲတွေထည့်လိုက်တာလားဆိုတဲ့အချက်ကလေးကိုထည့်သွင်းစဉ်းစားနိုင်သလားဆိုတာကျွန်မမေးချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဖြစ်နိုင်ရင်ဒီမေးခွန်းကိုကျွန်တော်ဒီအချိန်မှမဖြေချင်ဘာဖြစ်လို့လဲဆိုတော့ဒီအချိန်ကအနာအလိုအပြောင်းအတွက်အချက်ကုတ်ချက်ကဲဆွေးနွေးရမယ့်အချိန်ဖြစ်နေလို့ဒါပေမဲ့အမေးရှိတဲ့အတွက်ကျွန်တော်ဖြေပါမယ်ပုံမှန်လည်းနေမယ်ပြောကြရရင်တော့အရင်ဖတ်စပလရဲ့အခန်းကဏ္ဍနဲ့အခု NLD နဲ့သိပ်မတူပါဘူးဖတ်စပလဟာတပ်ပေါင်းစုပါအဲ့ဒီထဲမှာလူမျိုးစုအဖွဲ့အစည်းတွေကိုယ်တိုင်ရဲ့ပါပါတယ်ဒါကြောင့်ရွေးကောက်ပွဲလုပ်တဲ့အခါကျတော့ဖတ်စပလအလံတော်အောက်မှာရှင်ရတယ်အခု NLD မှာတော့အကြောင်းကြောင်းတွေကြောင့်တပ်ပေါင်းစုအစ်စ်တွေရောက်မလာဘူးပါတီတက်တက်ဖြစ်သွားတယ်ပြဿနာရဲ့အခြေခံဟာဒါလို့ထင်ပါတယ်ဒီအားနဲ့ချက်ကိုပြင်နိုင်ဖို့ရှေ့ဆက်စူးစမ်းကြရင်တော့တိုင်းရင်းသားလူနည်းစုတွေအတွေ့ရောပိုးပြီးအကျိုးများမယ်ထင်ပါတယ်ကျွန်တော်တို့ကြားထဲမှာကွဲလွဲစရာတွေရှိကောင်းရှိနိုင်ပါတယ်အဲ့ဒါတွေအသာပေးချိန်ထားပြီးအခုချိန်မှာအရေးကြီးတဲ့အာဏာအပြောင်းလဲကိစ္စအတွေ့စိတ်ရှည်ရှည်စောင့်ကြတာပိုးပြီးအကျိုးများမယ်ထင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်လည်းဖြစ်ဖြစ်ကြတယ်မှန်ပါတယ်အခုကကျွန်တော်တို့အတ္တမတွေကိုဓမ္မနဲ့ရှင်နေရတဲ့ကာလပါနောက်တော့ဆန်းစုကြည်ပြောထားပါတယ်သူဖန်တီးခွင့်ပေးမယ်သူအဓိကကဖန်တီးခွင့်ပေးမယ်လို့ပြောထားပါတယ်เนาะဒီကိုသွားနိုင်မှုကျွန်တော်တို့အားလုံးဝိုင်းကြိုးစားပါမယ်တကယ်ရတင်ရထိုက်တာကဖန်တီးနဲ့ပိုင်ခွင့်ပါကျွန်တော်လည်းပြောမယ်ခေါ်တာ NLD ကဗမာပါတီလားဆိုတော့အများစုဗမာပါတာမှန်ပါတယ်တို့တော့တကယ်တကယ်တောင်ဆန်းစုကြည်ရဲ့ aim and objection ကတော့တနိုင်ငံလုံးတိုင်းရင်းသားအလုံးကိုကိုစားပြုတဲ့ပါတီအဖြစ်သူကပုံဖော်ထားပါတယ်သိသိတာတဲ့အချက်ကပြည်내ဒီမှာဝင်အရေးခံတဲ့အမှတ်လောင်းတွေကိုကြည့်ရင်သက်ဆိုင်ရာလူမျိုးတွေကိုအခြေခံပြီးတော့ကျွန်တော်တို့ကန်ဒီဒိတ်တွေကိုရွေးထားပါတယ်မရှမ်းဆိုလဲကျွန်တော်တို့ရှမ်းအမှတ်တွေမွန်ဆိုလဲမွန်အမှတ်တွေကရင်ဆိုလဲကရင်တွေဒါထင်သာမြင်သာရှိပါတယ်ဒါကြောင့်ဗမာပါတီတက်တက်ဆိုတာတော့မဟုတ်ပါဘူးဒါကြောင့်မို့လို့လဲတိုင်းရင်းသားတွေကယုံယုံကြည်ကြည်နဲ့တကယ်အပြောင်းလဲကို NLD ကလုတ်ပေးနိုင်မယ်ဆိုတော့ယုံကြည်ချက်မျိုးနဲ့တနည်းအားဖြင့်တနိုင်ငံလုံးရဲ့အရေးကိစ္စတွေကိုပေါ်ဆောင်ပေးနိုင်မယ်ပါတီလို့ယုံကြည်ပြီးပေးလိုက်တာလို့ကျွန်တော်တို့ဒီလိုပဲယူဆပါဖြစ်စပါကိုစရာသူခုနကမွန်ကိုသူကိုစရာပြောပါတိုင်းသားပါတီတွေကဆူနာမီနဲ့အတူပါသွားတဲ့ပုံစံမျိုးသူကပြောထားတယ်အဲ့ဒီရဲ့အကျိုးဆက်ကရောဘာဖြစ်လာနိုင်လဲရှင်အကျိုးဆက်ကတော့အကျိုးဆက်မပြောခင်ဟိုဖြစ်သွားတာကတော့ကျွန်တော်တို့စီမှာဒါဟိုနိုင်ရီလွှဲလိုက်တယ်လို့ပဲကျွန်တော်တို့ဒီဘက်ကနေပြီးတော့ကြိုးကိုဖြုတ်ချလိုက်အဲ့ဟိုဘက်ကိုအရင်တော့ကတ်တယ်ပြီးမှတဖြည်းဖြည်းကျွန်တော်တို့ကဒီလိုလိုလှုပ်ပြီးတော့မှအလဲမှာကျွန်တော်တို့ကဖြစ်သွားတဲ့အချိန်ကဒါတည်ငြိမ်သွားတဲ့နိုင်ငံကြီးပေါ့နော်အဲ့ဒီခါကျတော့အခုဒါကဟိုတိုင်းရင်းသားပါတီတွေလုံးဝအထိနာသွားပြီနလန်မထူတော့ဘူးဆိုအဲ့ဒါကတော့မဟုတ်ပါဘူးဒါကအခုမှကျွန်တော်တို့ကစတာပေါ့လေပြီးတော့နလန်သာမထူဘူးဆိုရင်တကယ်တမ်းလွန်ခဲ့တဲ့နှစ်30-40လုံးမှာလှုပ်ရှားခွင့်မရတယ်ပဲနဲ့အခုချိန်မှာပြန်ထောင်လာနိုင်တာကိုကြည့်တယ်ပါတီဖွဲ့နိုင်တာကိုကြည့်တယ်ဆိုရင်ဒါကဒီတချီရှုံးသွားတာကကျွန်တော်တို့ကပြန်ထမလာနိုင်ဘူးလို့ပြောလို့မရဘူးပေါ့နော်ပြန်လောက်ထလာမှာနောက်တစ်ခုကတော့ဗာလဲဆိုတော့ခုနကဒီပါတီထောင်ထားတဲ့အဖွဲ့အစည်းတွေဗာတွေပါတီခေါင်းဆောင်တွေဆိုတော့သူက elite တွေသူကထိတ်ဆုံးကလူတွေပေါ့နောက်တစ်ခုကတော့တာမန်ပြည်သူတွေပေါ့အဲ့တော့ကျွန်တော်တို့ elite တွေကတော့တိုင်းသား elite တွေကတော့တိုင်းသားပါတီထောင်နေတချို့ကြတော့လည်း NLD ပါတီကိုဝင်ကျင်ဝင်မယ် USDP ဝင်ကျင်ဝင်မယ်အဲ့လိုမျိုးကျွန်တော်တို့ကထောင်ပြီးတော့ရွေးကောက်ပွဲဝင်တဲ့အခါမှာ
တို့ကျွန်တော်တို့ပြည်သူတွေကဒီခုနကတိုင်းရင်းသားပြည်သူတွေလို့ယူဆရတဲ့ပုံကိုတွေကကျွန်တော်တို့ကမဲမပေးဘဲနဲ့ကျွန်တော် NLD ဘက်ကိုပုံပေးလိုက်တယ်ဟာပေါ့နိဆိုတော့အဲ့ဒါကခုနကအီလီရဲ့ညွန်မှန်းချက်နဲ့ကျွန်တော်တို့ကဒီတာမန် ordinary people ရဲ့ညွန်မှန်းချက်နဲ့မတူတဲ့ဟာမထပ်ဘူးပေါ့နော်အဲ့ဒါလေးကျွန်တော်တို့သွားတွေ့ရတယ်ဘယ်နေရာတွေမှာတော့သွားထပ်တာရှိလဲဆိုတော့တော်များများတက်လို့ကျွန်တော်တို့မှန်းထားတဲ့အတိုင်းပဲရခိုင်နယ်ရှမ်းမှာတော့သွားထပ်တာကိုတွေ့ရရခိုင်မှာဆိုရင်ကျွန်တော်တို့ရခိုင်ပါတီပေါ့နော်ရခိုင်ပါတီမှာလည်းသူ့မှာခုနကလိုမျိုးမနှဲပြန်ပေါင်းထားရတာပေါ့နော်ဆိုတော့လုံးဝကြီးတက်တက်ကြီးတေချာကြီးပေါင်းတော့တော့မဟုတ်သေးဘူးသို့တော်လည်းပေါင်းတာကဘာပဲပြောအောင်မြင်တယ်လို့ပြောလို့ရတော့အဲ့ဘက်မှာကျွန်တော်တို့ troll လေးနိုင်တယ်ပြိတ္တထဲကနေပြီးတော့မှဝင်ရောက်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ် TV တပိတ်ကိုလာတတ်ကြည့်မှာဒီတပိတ်ကပေးထားတဲ့လက္ခဏာဆောင်လေးကသူတို့ရဲ့အမြင်ဆိုတဲ့ကဏ္ဍမှာဥတည်ရွေးကော်ဥက္ကဋ္ဌကနေပြီးတော့သူတို့ရဲ့အမြင်မှာသူဘာပြောထားလဲဆိုတော့ဒိုင်လူကြီးတွေကတော့တဲ့ဒိုင်ဟန်တန်တွေအများကြီးနဲ့ဖူးယောင်ပလတ်စတာတွေအများကြီးနဲ့တဲ့ဆိုတော့သူပြောလိုက်တဲ့ရည်ရချက်နောက်တစ်ဆက်ဆက်သွားတာကဥပဒေကိုမသိဘဲနဲ့ထင်ရတွေပြောနေကြတယ်။သူဒီဒိုင်ယာတန်ချက်ဆိုတာရလာပြီဆိုတော့သူကသူဖွင့်ပြောတယ်။ဒိုင်ယာတန်ချက်ဒီဘာကြောင့်ရတာလဲ။နောက်ပြီးတော့ဒီဟာဒီဥပဒေနားမလဲလူတွေရဲ့ရလာတဲ့တန်ချက်လားဥပဒေကိုတကယ်နားလဲပြီးတဲ့လူတွေကသူ့ကိုတကယ်ထောက်ပြလာလို့ရတဲ့တန်ချက်လားဆိုတာလေးကိုဥက္ကဋ္ဌကခဏလေးရှင်းပြပေးပါ။ခဏလေးပါနောက်တစ်ယောက်မေးပါဒီကြိုတင်မဲနဲ့ပတ်သက်ပြီးတော့ပေါ့ဒီရက်တွေပေးခဲ့ရတာတွေမတူဘူးပြီးတော့တချို့ကမန်နျူရယ်လက်နဲ့အမှန်ချိရတယ်တချို့ကဒစိတုံးနဲ့နှိပ်ရတယ်ဆရာတို့အနေနဲ့အဲ့ဒီမတူတဲ့အပေါ်မှာဘလို့သုံးကြိုတင်မဲနဲ့ပတ်သက်ပြီးဘလို့သုံးသက်တယ်လဲဆိုတာသိချင်ပါတယ်နောက်တစ်ချက်ကငញ្ញန်ရေးအတွက်ဒီပြီးခဲ့တဲ့ကျမတို့ NCA လို့ခေါ်တဲ့ Ceasefire မှာတုန်းကတာဝန်ယူခဲ့တဲ့လူတွေကဒီတစ်ခေါက်မှမပါနိုင်တော့ဘူးဟိုရွေးကောက်ပွဲကနေပြီးတော့မှခုနကလိုလက်တန်းလေးနဲ့တောက်ချခံလိုက်ရတယ်ပေါ့နော်အဲ့ဒီ Peace Process ကနောက်တက်မဲ့အစိုးရမှာဘလို့ဖြစ်လာနိုင်တယ်လဲဆိုတာလေးစိတ်ဝင်စားတယ်နောက်ဆုံးမေးခွန်းတစ်ခုကကျမတို့အခြေခံဥပဒေမှာကိုတာ30ရာခိုင်နှုန်းအမျိုးသမီးတွေအတွက်ကပေးထားပြီးသားဒီပေးထားချက်ကိုပြည့်မီအောင်ကျမတို့က advocate လုပ်ခဲ့တဲ့အမျိုးသမီးတွေကိုစားအတန်ထွက်တယ်ဒီလွှတ်တော်တွေမှာလည်းဆွေးနွေးခဲ့တယ်စ조사အထုတ်ခဲ့တာတွေရှိတယ်ဒါပေမဲ့အဲ့ဒါတွေကလည်းအခုလုံးဝခုနဆူနာမီနဲ့ဆိုးတယ်ပေါ့ပျောက်သွားပြီပေါ့နော်အဲ့တော့နောက်တက်လာမဲ့ဒီဟိုမှာအစိုးရအသစ်တရက်မှာကောအမျိုးသမီးတွေကိုတာနဲ့ပတ်သက်ပြီးတော့အစိုးရကဖြည့်ဆည်းလှုပ်ဆောင်ပေးရမယ့်အချက်တွေမှာဒီနိုင်ငံတော်အဆင့်မဟာဗျူဟာနဲ့ပတ်သက်ပြီးအမျိုးသမီးတွေအတွက်ဖြည့်ဆည်းလှုပ်ဆောင်ပေးရမယ့်နိုင်ငံတော်ရဲ့ဝတ်တရားဘယ်လိုဖြစ်လာနိုင်တယ်လဲဆိုတာလေးသိချင်ပါတယ်အခြေခံဥပဒေအရတော့အမျိုးသမီးပါဝင်မှု30ရာခိုင်နှုန်းလို့တော့မပြောထားပါဘူးရှင်ဟုတ်ကဲ့အဲ့ဒါလေးတစ်ခုတော့ရှိပါတယ်ဟုတ်နောက်တစ်ခုဆရာဖြည့်ပေးလို့ရမလားရှင်အစိုးရအသစ်လက်ထက်မှာငင်းချင်ရေးဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့မှဘလို့ပုံစံမျိုးနဲ့တော့အဲ့ဒီဆိုတော့သမီးမေးတဲ့မေခွန်းနဲ့အဲ့ဒီတစ်ခုဖြစ်မှာဟုတ်ကဲ့ပြီးခဲ့တဲ့အစိုးရမှာလွတ်တော်နဲ့အစိုးရနဲ့တိတ်မတူဘူးလွတ်တော်သွားတဲ့လမ်းကြောင်းကအခြေခံဥပဒေပြင်ဆင်ရေးကိုလွတ်တော်လမ်းကြောင်းကတစဉ်ပြင်မယ်ပေါ့မကနီဇင်းအမှားမှာတဲ့ဒီတိုင်းလောက်ออกมาတစ်ဖက်ကတက်မတော်နဲ့အစိုးရဘက်ကတော့ဒီလိုပုံစံမဟုတ်ဘူးညီညာရေးဆွေးနွေးပွဲနဲ့ရလာတဲ့တပီလုံးအပြစ်ခတ်ရဆဲရေးအဲ့ဒီကထွက်လာတဲ့ political dialogue ပေါ့အဲ့ဒီ political dialogue မှာတနေ့ကအင်အားစုတွေနေရောအကုန်ဆွေးနွေးပြီးတော့မှပြင်လို့ရတဲ့အခြေခံဥပဒေကိုလွတ်တော်တင်ပြီးပြင်မယ်ဆိုတဲ့လမ်းကြောင်းအဲ့ဒီတော့ကျွန်တော်ဘက်ကစဉ်းစားတာတော့တက်နဲ့အစိုးရစဉ်းစားတာကအဖြေရနိုင်ရည်အတွက်လက်တွေ့ကြလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့လွတ်တော်လမ်းကြောင်းတက်တက်ကပဲပြင်မယ်ဆိုလို့ရှိရင် EOEO နဲ့အချိန်ကုန်သွားဖို့ကများလိမ့်မယ်ထင်တယ်ဒါကြောင့်မို့လို့အခုဒေါက်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီခေတ်ရောက်လာရင်တော့ဘလို့ဆုံးမြတ်မယ်မသိဘူးပေါ့ကျွန်တော်တို့မှန်းဆကြည့်ရတာနှစ်မျိုးဖြစ်နေတစ်ခုကတော့ NCA စာချုပ်ကိုလက်ခံလိုက်မယ်လက်ခံပြီးတော့မှညဉ့်ညဆွေးနွေးပွဲကိုလက်မှတ်မထိုးတဲ့သူတွေကိုဖိတ်ခေါ်လိုက်မယ်ကျွန်တော်ထင်ပါတယ်ဒေါက်အောင်ဆန်းစုကြည်ဖိတ်ခေါ်ရအများစုလက်မှတ်ထိုးကြမှာအဲ့လိုလက်မှတ်ထိုးပြီး political dialogue မြန်မြန်ပေါ်လာလေအခြေခံဥပဒေပြင်ဖို့လမ်းစာပေါ်လေတခြားဖြစ်နိုင်တဲ့နည်းကတော့ဒီ NCA စာချုပ်ကိုအစကပြန်ဆမယ်ဆိုရင်တော့ကာလတွေနဲ့ကြာသွားမှထင်ပါတယ်ဒါကြတော့ဖြစ်စေကြတာကိုပုံဝင်နေနေပြောတာပါအခု NCA စာချုပ်ကိုဟလာသူတတ်မှတ်တဲ့ကာလအတိုင်းဟို schedule တိုင်းဆက်ပြီးတော့လုပ်ဖို့စနေပြီဆရာအဲ့ဒီပုံမှာကိုဆရာမြင်ဘယ်လိုရှိပါလဲအဲ့ဒါကိုပြောတာပဲကျွန်တော်ကအခုလက်ရှိရှိနေတဲ့ NCA စာချုပ်ကိုလက်ခံပြီးတော့လက်မှတ်မထိုးသေးတဲ့အဖွဲ့တွေကိုဖိတ်ခေါ်လိုက်ပါဒါမှမဟုတ်ဆရာအနာမလွဲခင် NCA ရဲ့ဒီ schedule ကသွားရမှာလေ
ตัวนี้อะคู่อ่ะตัวนี้ดิตัวดูตัวนี้เออ Dalam politik ada yang lakukan orang dah usaha, yang usaha influence mabar. Dalam energi sumber ni boleh mak. Jadi tu mak. Kau ni. Kau ni. Si pelu yang macam ni. Udi ya, dah yang cakap. Udi ya, dah yang cakap. Kalau adik aku jadi naga, tu ka wibawa naga tapi macam cakap, tu yang saya jangan lupa mami dulu. Kalau jangan lupa kata tuntut dah kalau dia competent person pula. Dia di wakaf buat komision, ukatah sudah jaru dahwan yang tight dah awi cici cici sisi. Alul alul naik deh, alul naik musola. Di pikir aku jangan kau cakap yang suelo yare. Upa mami yang tahu ngalul deh. Tak kahama mami dia tahu ngalul mana rumah. Kalau dah tercakap pula. Kalau maro mana lu wibawa naga tu a. Badi dia upa mu ane deh, so badi dia objekten. Di dia sura luri ka lah macam ibu so luri gua objekten. Ada dah jangan lupa mana. ตรงนั้นน่ะตรงนั้นก็เบลอลงแม้ยงเวลาจิมแล้วโหต้อจะอุ่นยาหรือน้ําเลยหมาอ๋องลุกไปอ่ะแม้ตาเวอ้ามาเนี่ยอ๋องลุกไปอ่ะแม้ตาเวตุตาเวแม้นอกจากตัวมีสีมันไหนเนี่ยกิษาก็คนน่ะตัดเนี่ยปัดเตะได้หาดิตีตาญีขึ้นนี่แหละปี่ตูเนี่ยตูย่อพี่รอตะตาดิหาแม้เซียนไปอ่ะแม้เซียนเนี่ยมาป้าแม้แม้อตุไปอ่ะแม้กิษาก็ไม่ลงไหนหมดตะกะตัดตัดขึ้นนี่แหละเออถ้าว่าเจ้าเราตูบาเว้ผิดๆตูซ้อนส่องในเนี่ยซ้อนส
လေးကြောက်တန်ရာရတာလားလို့မေးပါတယ်အမှန်တော့ journalist တွေကြောက်သူတန်ရာရသွားတာပါ journalist တွေဟာတကယ်ကိုအဲ့ဒီပြည့်အခုကျွန်တော်တို့ journalist တွေဟာလည်းပဲအချိန်ကာလတိုးပေးမယ်အဲကျွန်တော်တို့မှာပြင်ပါတာပေါ့ခင်ဗျားတို့လည်းပဲပါမှာပေါ့တော့ဘာလို့ဆိုတော့ဒီ journalist တွေဟာအချိန်တိုးပေးမယ်သူတို့အရန်လေလာတယ်သူတို့မိကုန်းနေမိတာတွေဟာအစင်တန်းတော်တော်ကိုရှိလာပြီတနည်းအားဖြင့်ကြောင်ပိတ်ခါတဲ့မိကုန်းမျိုးအထိပါလာတဲ့အခါကျတော့တန်ရာကတော့ရမှာပါပဲသူစေသူပြောပြလို့ရမနန်းတော်မိထားတဲ့အမျိုးသမီးပါဝင်မှုနဲ့ပတ်သက်ပြီးတော့ဘာကြောင့်မလို့နည်းနေရလဲဆိုတဲ့ပုံစံမျိုးမိထားတာဟုတ်ဟုတ်ဒီမှာတော့ဟိုဒီ panel ထဲမှာယောက်ျားလေးတွေပဲပါတယ်ပေါ့နော်တကယ်တမ်းတော့ကျွန်တော်တို့ဒါဥတီပြီးတော့ခေါင်းဆောင်ပြီးတော့မေးနေတာကတော့ဒါမှန်မျိုးမျိုးပေါ့အဲတော့ဒါ channel balance ညာ channel ကြီးခေါင်းဆောင်လေးတွေဟုတ်အဲတော့နောက်တစ်ခုကတော့ဘာလဲဆိုတော့အမျိုးသမီးတွေအချိုးအစားတော့ဟိုပါတဲ့နေဗျဘာလို့အဲ့လိုပြောရလဲဆိုတော့မိမနဲ့ယောက်ျားအချိုးကကျွန်တော်တို့ဘယ်နိုင်ငံမှာပဲကြည့်ကြည့်ကျွန်တော်တို့ကတယောက်တယောက်ပဲကျွန်တော်တို့ဟို52ရာခိုင်နှုန်း49ရာခိုင်နှုန်း53ရာခိုင်နှုန်း49ရာခိုင်နှုန်းအဲ့ဒါမျိုးဆိုတော့အနည်းဆုံးကျွန်တော်တို့ယူလိုက်ရင်နိုင်ငံတစ်နိုင်ငံမှာကျွန်တော်တို့ကလူနှစ်ယောက်ရှိရင်တယောက်ကမိမပဲအဲ့ဒါကြောင့်အဲ့ဒီမိမတွေဒီပြည်သူတွေဖြစ်တယ်အဲ့ပြီးတော့သူတို့တွေဒီပါလဲဆိုတော့ဒါခေါင်းဆောင်မဲ့လူတွေလည်းဖြစ်လာနိုင်အဲ့ဒီမျိုးသမီးတွေအကြောင်းကိုနားလဲတာကကျွန်တော်တို့မိန်းကလေးတွေကပိုနားလဲတယ်ဗျကျွန်တော်တို့ကဒီအစိုးရအဖွဲ့ထဲမှာလည်းမဟုတ်ဘူးကျွန်တော်လွှတ်တော်ထဲမှာရောပြီးတော့ကျွန်တော်တို့ရိုးရိုးကုမ္ပဏီတွေ NGO တွေမှာရောမိန်းကလေးတွေရဲ့အမြင်ကိုထည့်ပြီးတော့စဉ်းစားနိုင်မယ်ဆိုရင်ဒါပို့ပြီးတော့ကျွန်တော်တို့နိုင်ငံကတိုးတက်လာဖို့ရှိတယ်ပေါ့ဟိုကချွတ်တင်မဲ့မေးထားတဲ့ဟာလေးတစ်ခုရှိပါတယ်ဘာကြောင့်မတူတာလဲဆိုပြောပြလိုက်မယ်နော်ခုနကဦးမင်းခင်လည်းပြောသွားတယ်အဝေးရလာတဲ့မဲအနည်းရလာတဲ့မဲအဝေးရလာတဲ့မဲဆိုတာကမဲဆန္ဒနဲ့အပြင်ရောက်နေတဲ့ရှင်သားရောက်တမတော်သားတွေအလုတ်အကိုင်းနဲ့အပြင်ရောက်နေတဲ့လူအဲ့ဒီလိုအပြင်ကပေးတဲ့မဲလူခုနှစ်မျိုးပေးလို့ရတယ်လူတိုင်းပေးလို့မရဘူးနော်ခုနကလိုတမတော်သားများနဲ့မိသားစုများဆိုရှေ့သွားတဲ့တမတော်သားပဲပေးလို့ရမယ်မိသားစုကမဲယုံလာပေးရမယ်ဒါမျိုးဒီမှာတော့ရောကြိတ်ထားတယ်အပြင်ရောက်တဲ့လူကပေးတဲ့မဲအလုံးကချစ်ရတယ်နောက်ဒုတိယတစ်မျိုးရှိတယ်အနည်းရပေးတဲ့ကျွတ်တင်မဲအဲ့ဒါကမဲယုံဝင်းကျင်မှာပဲနေတာဒါမျိုးလို့ခုနကလိုနေမကောင်းလို့အသက်ကြီးသွားလို့မိဖွားနေလို့အနာကြီးရောဂါတွေဖြစ်လို့မတန်ဆွမ်းလို့စတဲ့အကြောင်းသူက6မျိုးရှိတယ်အဲ့ဒီအနည်းနာမှနေတဲ့6ဦးကပေးတဲ့ကျွတ်တင်မဲကြတော့တုံ့ထုရတယ်တယ်လက်စားတဲ့အမျိုးသမီးကိစ္စတွေပါပြောပါမယ်။ဘာလို့ဆိုကျွန်တော်တို့ပါတီနဲ့နည်းနည်းဆိုင်လို့အမျိုးသမီးကိုကျွန်တော်တို့ပါတီကောင်းဆောင်ကလည်းအမျိုးသမီးပဲ။အခုကျွန်တော်တို့ကန်ဒီဒိတ်ထဲမှာ16ရာခိုင်နှုန်းပါပါတယ်။အဲ့ဒါကိုလည်းတကယ်တော့ကျေနပ်သလားဆိုကျွန်တော်တို့ဥပဒေမကျေနပ်သေးပါဘူး။နဲပါသေးတယ်လို့ပြောတယ်။ဒါပေမဲ့လို့လည်းတကယ်စီစီပီးတင်တဲ့အခါမှာလှုပ်ချင်တဲ့လူကိုနဲတယ်။ကျွန်တော်တို့ကဘယ်လောက်ထိအောင်မူချတယ်လဲဆိုရင်လူငယ်ပိုင်းကိုဦးစားပေးမယ်။ယောက်ျားလေးနဲ့မိန်းကလေးအကြီးချင်းတူနေမိန်းကလေးကိုဦးစားပေးမယ်။အဲ့လိုကမူချပြီးရွေးတာကိုအဲ့ဒီမူအရကြိုက်တဲ့လူက16ရာခိုင်နှုန်းပဲရတယ်။ဒါကြောင့်ကျွန်တော်တို့ NLD ကတော့တော်တော်များများအမျိုးသမီးအမတ်တွေပါသလိုခင်ဗျားပြောသလိုပဲလာမယ့်အစိုးရအဖွဲ့ထဲမှာလည်းကျွန်တော်ထင်ပါတယ်။အမျိုးသမီးဝင်ကြီးတွေအခုတည်းပို့ပြီးပါလာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။
ဟုတ်ကျေးဇူးတင်ပါတယ်ဒီတစ်ပတ်ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြစ်စမမြောက်ဦးဆောင်ဆွေးနွေးတဲ့ပုဂ္ဂိုလ်ဖြစ်တဲ့ Democratic Party မြန်မာကဥက္ကဋ္ဌဦးတူဝီရဲ့ဆွေးနွေးချက်ကိုကြည့်လိုက်ရအောင်အားလုံးဟာအောင်မြင်မြင်နဲ့ဖြစ်ပါတယ်နော်ဘာဖြစ်လို့ဒီလိုဖြစ်သွားလဲဆိုတော့အခါကျတော့တက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲအဲသူတို့စေတနာနဲ့ကြိုးစားတာလည်းပါတာပေါ့နော်နောက်ပြီးတော့လည်းနိုင်ငံတကာအဖွဲ့အစည်းတွေရောပြည်တွင်းအဖွဲ့အစည်းတွေရောရဲ့ကူညီမှုတွေလည်းပံ့ပိုးမှုတွေလည်းပါတာပေါ့နော်အဲ့ဒီအားလုံးခြုံလိုက်တဲ့အခါကျတော့ကျွန်တော်တို့ဒါရွက်ောက်ပွဲကြီးဟာအောင်မြင်နေဆိုတဲ့အခါကျတော့ကျွန်တော်တို့တိုင်းပြည်အတွက်လည်းဂုဏ်ရှိတာပေါ့နော်နောက်တစ်ခုကတော့အခြားသောပါတီပေါ့နော်ခင်ဗျာကပြောတဲ့ပါတီတွေပေါ့အကုန်ကျွန်တော်တို့ပါတီပါဝင်ပေါ့ဒီပါတီတွေကလည်းဒီအပြောင်းလဲကြီးတဲ့မှာကျွန်တော်တို့ကိုယ်နိုင်ကဒါအရေးပါတယ်အရာရောက်မှုရှိပါတယ်ဆိုတာကိုပြည်သူလူထုနားလည်သဘောပေါက်အောင်မလုပ်နိုင်ခဲ့ဘူးမလုပ်နိုင်တဲ့ခါကျတော့အားကိုးမှုမရှိဘူးပေါ့နော်အဲ့ဒီချက်သုံးချက်ကိုမူတည်ပြီးတော့နောက်ပြီးခဲ့တဲ့ရွေးကောက်ပွဲဟာဒါတပါတီတည်းလို့ပြောရတဲ့ NLD ပါတီကိုစုပုံမဲပေးလိုက်တာဒါဖြစ်နိုင်တာပေါ့နော်ရွေးကောက်ပွဲဆိုဒီမှာပြည်သူလူထုရဲ့ဆန္ဒကိုထုတ်ဖော်ပြီးတော့ပြသလိုက်တာပေါ့နော်ပြည်သူလူကဘာလို့ခြင်းနေဆိုတာကိုပြသလိုက်တဲ့ဥစ္စာဆိုတော့ဒါပြည်သူလူထုရဲ့သဘောထားဒီမှာတိတ်ရှင်းသွားတာပေါ့เนาะအဲ့တော့ပြည်သူလူထုရဲ့သဘောထားကိုရှင်းလို့ရှင်ပြည်သူလူထုရဲ့ဆန္ဒကိုပြည့်အောင်ဖြည့်ဖို့ပဲအရေးကြီးတော့တယ်အစိုးရဖြစ်ဖို့ကတော့ဘာခဲရင်လဲပြန်เนาะအစိုးရကလည်းတိုင်းပေါ်တက်ထိုင်လဲအစိုးရဖြစ်သွားတာပေါ့เนาะဒါပေမဲ့အဲ့ဒီအစိုးရဟာတိုင်းပြည်အတွက်ကိုဟိုလာဖွံ့ဖြိုးတိုးတက်အောင်မြင်အောင်လုပ်နိုင်ဖို့ ਆ တာအဓိကဘူးเนาะအဲ့တော့အဲ့ဒါလို့လုပ်နိုင်တဲ့အစိုးရမျိုးကိုတော့ဖွဲ့ရမှာပေါ့เนาะဖွဲ့တဲ့ခါမှာတော့လေ NLD ကလည်းစူးစမ်းမှာပါပဲဒီလိုဖွဲ့မျိုးတွေပေါ့เนาะစူးစမ်းမှာပါပဲဘယ်အစိုးရဖြစ်ဖြစ်တော့ဒါစူးစမ်းမှာပဲဒါပေမဲ့အားလုံးဝိုက်ပါရအောင်မယ်เนาะအားလုံးဝိုက်ပါရအောင်ဆိုတော့အတိုက်ခံဖြစ်သွားမယ်လူတွေရောပါတီတွေရောပေါ့เนาะသူတို့တွေကလည်းပဲကိုယ်တိုင်းပြည်ကိုမူတည်ပြီးတော့မှဝိုင်းအားပေးရမှာပေါ့เนาะအစိုးရတက်လာတဲ့အစိုးရဟာအတိုင်းပြည်တွေကောင်းတာလုပ်တာဆိုဝိုင်းပြီးတော့ဒါအားပေးရမယ်เนาะအဲသူတို့မှားနေဆိုပြင်ပေးရမယ်ပေါ့